အဲ့ဒါနဲ့ပေါ့နော်ဆုံးမအဲ့ဒါမပြောရဲနှစ်ခုရှိသွားတယ်နှစ်ခုရှိသွားတယ်ဒါမလုံးနဲ့ရေငါပြောတာပဲလုံးရမယ်ဆိုတာရေနှစ်ခုလေအဲ့ဒါကိုသမီးကမကြိုက်တာလားမကြိုက်တာတော့မဟုတ်ဘူးအဲ့လိုမျိုးထက်ကိုလေမေတ္တာတရားနဲ့ဘယ်လိုဆုံးမလို့ရှင်ဟိုစကားပြောတတ်ပညာနဲ့ဆုံးမလာဟောသမီးကသမီးအခုအဲ့ဘယ်လောက်လဲ25ဟောအဲ့အဲ့ဒါကြောင့်ပေါ့နော် 40ပဲဆိုတော့မိဘနဲ့သားသမီးအဆင်မပြေတာအဲ့ဒါတစ်ဖက်နဲ့တစ်ဖက်နားလည်မှုရှိပြရတယ်လေအစကတည်းကတိုက်ဖို့ခိုက်ဖို့ဆိုရင်ဘလို့မှမိဘကလည်းသားသမီးတွေငါလောက်မသိပါဘူးမတတ်ပါဘူးရှိတယ်လို့သားသမီးတွေကလည်းမိဘတွေဒိတ်အောက်ပါပြီဆိုတော့စိတ်မျိုးနဲ့ပြောလို့ရတော့ဘယ်မိသားစုမှမအဆင်မပြေဘူးဘယ်မိသားစုမှမအဆင်မပြေဘူးမိသားစုဟာအော်စကားအတတ်ပညာနဲ့တို့မိသားစုတွေ စိတ်ချမ်းသာကိုကျမ်းမှာပျော်ပျော်ရွှင်ရွှင်စီစီလုံးလုံးညီညီညွတ်ညွတ်ရိုသေလေးစားစသည့်အဖြစ်ကောင်းတဲ့ဓာတ်တွေပေါ်ဖို့ဆိုတဲ့အဲ့လိုစိတ်မျိုးလေးနဲ့ဆိုရင်ဘာပြဿနာမှမရှိဘူး။ဒါကမိသားစုတွေမဟုတ်ပါဘူး။တနိုင်ငံလုံးပြောရင်လည်းအဲ့ဒါ။အခုတနိုင်ငံလုံးဟိုတနေ့ကပဲလူတယောက်ကမေးတယ်။ရှင်ဖျားတယ်။တပည့်တော်တို့နိုင်ငံကြီးတိုးတက်ဖို့လမ်းမြင်သေးလား။မေးပုံက။အဲ့တော့
Do a lami, a shimpiade, dido do nangani do de pulam yin de lade. Pomo a balupi and gomle. Kepio. O do de mateda rubiora mobuno, zarada bina ubiora. Do the yoga maybe de pomo pomo, the video do nangani do de pulam yin de lade. Aso blupi then, eh? Along me like dot, you that again, along me going, you me like a resolution. To me, a bomi and omaho, biomla, a lali de cool, dot the yalamo. ดูเตี่ยวก็ตัวไอ้မျိုးတစ်မျိုးပြောင်းမှုတော့ကိုသွားတာပေါ့เนาะသွားတဲ့ခါကျတော့ไอ้မျိုးမှာရှိတဲ့လူကိုသွားမေးတယ်တဲ့ဒီမျိုးကဘယ်လိုနေလဲတဲ့အဲ့လိုမေးတဲ့ခါကျတော့အဲ့ရတယောက်ကပြန်ဖြေတယ်တဲ့အာမင်းမြင်တဲ့အတိုင်းပဲကွာစိတ်ပျက်စရာကြီးဟာစိတ်ညစ်စရာကြီးလမ်းနေရာလည်းမကောင်းဘူးအာကားတွေလည်းကြက်တဲ့ဘာဖြစ်တဲ့ညာဖြစ်တဲ့ねအဲ့လိုမျိုးပြောတယ်တဲ့အဲ့တัวအဲ့မှ
ကောင်းတာပြောစရာကြီးပေါ့နော်လူတွေကလည်းအေးတင်းတင်းရှိတယ်အဲ့လိုမျိုးပေါ့ဆိုပြီးတော့ပြန်ဖြေတယ်တဲ့ဒါကတော့သူ့ရဲ့လူတယောက်ချင်းပေါ်မှာပဲဆိုင်မယ်လို့ထင်ပါတယ်ပေါ့မဟုတ်တတိယကတော့အဲ့လိုမျိုးမေးခွန်းမေးလိုက်တဲ့သူရဲ့ခုနသူ့ရဲ့နောက်ွယ်ကရည်ရွယ်ချက်ကိုမသိခင်မှာတော့ဒီလိုလေးဖြေခြင်းပါတယ်ဗျာဟောဆိုတော့ကျွန်တော်တတိယတို့အတိုင်းဟိုကျွန်တော်တို့တိုင်းပြည်မှာရှိ
ပြုတ်ပြုတ်ကုန်တာတွေရောရှိတာပြုတ်ကုန်တာလည်းရှိတယ်ဗျာဒါပေမဲ့တော်တော်များများချမ်းပါသေးတယ်ဗျာအဲ့တော့တပည့်တော်ကအဲ့ဒီကိုသွားမှသေချာလို့ကြီးထားပြီးသားဆိုတော့သူ့ထဲမှာပါဆိုပြီးတော့တပည့်ကတော့အဲ့လိုနည်းလေးကိုအရှောင်းပေါက်တဲ့သဘောမျိုးလေးနဲ့သူ့ကိုဖြည့်ကြည့်ချင်ပါတယ်ဖြည့်လိုက်တဲ့အချိန်မှာသူ့ရဲ့ဟောပေါ့နော်ဟိုမိကွန်းရဲ့ရည်ရွယ်ချက်ပြန်ရတဲ့ပုံမှာဟိုတက
ဟိုသူ့မှာဟိုဒေါသနဲ့မေးနေလားဆိုတော့ဟိုပေါ့သူ့ကိုချွေးသိချင်တာလားဒါမဟုတ်လို့ရှိရင်ကိုယ့်ရဲ့တကယ်ကိုယ့်ဘာတကယ်တွေ့နေတဲ့အမြင်နဲ့ကိုယ့်အမြင်ပေါ့နော်သူအမှန်ကြီးတော့မှတော့မှာမဟုတ်ဘူးအဲ့ဒါကိုပြောမလားဆိုတော့သူပြောစဉ်းစားပြောဖြစ်တယ်တန်တော်သမီးတို့စကားပြောတဲ့အခါမှာဒါအတက်ပညာသင်တာဖြစ်နေတာဟုတ်ဘုံဘုံကဘာဖြေလိုက်လဲဆိုတော့မင်းကဘယ်လိုမြင်လို့တော့ ဒီတိုင်းဆိုရင်တော့တိုးတက်ဖို့မမြင်ဘူးတဲ့သူဖြေတာလေဒီနေရာမှာသားတို့ကိုဖုံဖုံမေးလို့သမီးတို့ကိုဖုံဖုံမေးလို့ဖြေလိုက်တယ်လို့မျိုးဖြေရင်ဖုံဖုံကစကားပြောတတ်တဲ့အာအလွန်နှဲသွားတယ်မင်းဘယ်လိုမြင်တော့ဆိုဒီတိုင်းတော့တိုးတက်ဖို့လမ်းမမြင်ပါဘူးဒါမြင်ဘာကြောင့်မို့တိုးတက်ဖို့လမ်းမမြင်ဘူးလို့ပြောတာလေလို့အဲ့ဒါတော့တပည့်တော်မသိဘူးတဲ့အဆရာတော်ပဲဖြေပေးပါအဲ့ကြမှာဖုံဖု
loha. The young net, the yaw, a piema, my bure bene. Yin, dining me, lojabo, yiji. Eddie Nima, the bad Chani machine. Ah, Kuhaga, Hulua, Hulu, Lenyoto, Bibio, Dilua, Dilu, Lenyoto, Bibio, Murari Pomubiosi, I'm Huli. Zagada bina with them beta, eh? Zagada bina with them beta. Razagabio rekama, do me a maid and go pira ha.
တ်ပညာမတက်တာပါသူများမေးတိုင်းကိုဖြေသိရင်ဖြေမယ်မဖြေသိရင်မဖြေဘူးဖြေနိုင်ရင်ဖြေမယ်မဖြေနိုင်ရင်မဖြေဘူးဖြေတတ်ရင်ဖြေမယ်မဖြေတတ်ရင်မဖြေဘူးဒါအရေးကြီးပါတယ်ဟိုပကြီးရောက်မသွားနဲ့မေးလိုက်တဲ့မေးခွန်းကဟိုကိုတိုင်းပြည်ကိုတိုးတက်ခြင်းနဲ့သားတို့သမီးတို့ဒီအွယ်တွေကတိုးတက်ခြင်းရတာဒါတော့မှရှိရခလူလက်ညှိုးထိုးဒီလူလက်ညှိုးထိုးနဲ့ဒီလူငယ်တွေပါလက်ညှိုးထိုးတဲ့အကျင့်တွေပါသွားရင်ဘလို့လို့တိုင်းပြည်ကတိုးတက်မှာအဲ့ဒါတွေမပြောဘူးလေအဲ့ဒါတွေဘာတွေမပြောဘူးအခုကြည်သမ်းမအောင်ဘာလို့မတိုးတက်တာတော့လူတိုင်းလူတိုင်းမတိုးတက်သေးဘူးလို့ခံစားရတာတိုးတက်အောင်လုပ်နေတဲ့သူကလည်းသူတို့တိုးတက်အောင်လုပ်နေတယ်လို့ပြောမှာပဲအာသဘောမကျတဲ့လူတွေကလည်းလူကိုသဘောမကျတော့လုပ်နေတာကိုပဲမတိုးတက်သေးဘူးပြောတဲ့လူကလည်းပြောမှာပဲဒါတွေကအဓိကမဟုတ်ဘူးစကားအတတ်ပညာကိုသင်တဲ့အခါကျတော့မေးတိုင်းမဖြေကြနဲ့မေးတိုင်းဖြေလိုက်တာနဲ့ကိုမားပြီကိုရှုံးပြီကိုမှစကားပြောတတ်တဲ့ပညာအားနည်းသွားအဲ့တော့ဘုံမေးတိုင်းမဖြေဘူးသူပြန်မေးတယ်မေးတော့သူဆရာပေါ်လာတကယ်မဖြေမဖြစ်တဲ့ဟာရေဖြေစရာရှိလာတဲ့ခါကျတော့ပြောလိုက်တယ်တိုးတက်ဖို့လမ်းကဘာအဓိကကြာတယ်လဲဆိုရင်တယောက်နဲ့တယောက်ဘာအတင်းမှမပြောနဲ့ဘာမကောင်းကြောင်းမှမပြောဘဲနဲ့တိုင်တိုင်မင်မင်လောက်ကြစမ်းပါတနိုင်ငံလုံးဟာကိုယ့်အိမ်ကမိသားစု၄-၅ယောက်ရှိတယ်လို့မျိုးမြင်နိုင်ရဲ့လားကိုယ့်မိသားစုအရင်နေလို့စိတ်မွေးနိုင်ရဲ့လားပါဇက်ကမွေးနိုင်တယ်ပြောရုံနဲ့မရဘူးစိတ်တက်ကူကတကယ်ကိုမွေးပြီးတော့အဖေလည်းအပြစ်မပြောနဲ့အမေလည်းအပြစ်မပြောနဲ့ညီကိုမောင်နှမချင်းလည်းအပြစ်မမြင်မဲနဲ့ဒီအိမ်ကြီးဘလို့ကောင်းအောင်စီးပွားရေးကြီးပွားရေးလူမှုရေးဘလို့ကောင်းအောင်ဝိုင်းလောက်ကြမလဲလို့အဲ့ဒါလိုမျိုးညင်ညင်ညွန့်ညွန့်နဲ့ဒါကကိုနဲ့မဆိုင်ဘူးလေစကားပြောတာသင်နမ်းမယ်သင်တာပါဟုတ်လားအဲ့နိုင်ငံရေးတွေဘာရေးတွေကကိုနဲ့မဆိုင်ဘူးဟိုစောစောဘုန်းကပြောထားတဲ့မိဘတွေကအသားသမီးတွေကိုအချစ်နဲ့အကြောင်းနဲ့နှမျိုးပဲအများဆုံးရှိတယ်ပေါ့လေအတပြေတော့အဲ့ဒါကိုလည်းပတ်သက်လို့ဒီပြေတော့မိသားစုဖွဲ့သေးပုံလေးနည်းနည်းလေးဟိုပြောခွင့်ပြုပါဗျာပြေတော့မောင်နှမ9ယောက်ရှိပါတယ်ကြီးဆုံးကဦးမြကြီးကဒီပြေတော့ငယ်ငယ်နဲ့ကကြီးတဲ့သူငယ်တဲ့သူကဥချတဲ့ဟိုဂါရဝပြုတဲ့တနည်းနဲ့လေ့ကျင့်ပေးခဲ့တာပါဒီပြေတော့အဲ့ဒီဟာကအခုထိဒုတိယမျိုးဆက်မှာဒီပြေတော့ထိန်းထားပါတယ်အဲ့ဒီဟာဘာဖြစ်လဲဆိုတော့တကားကြီးအများကြီးမပြောပါပဲနဲ့တပြေတော့ကဥမာဆိုတော့အကိုကြီးဆုံးတပြေတော့ခကြီးထွက်မယ်ဆိုရင်ကတော့လေအပြန်လိုင်းကတော့လေအဲလိုပဲညအိယာဝင်သွားကတော့အဲ့ဒီအချိန်မှာကိုယ့်ရဲ့အထက်အကြီးကသုံးမစကားတခွန်းတလီပြောမယ်တပြေတော့ကပြန်ပြောစရာရှိပြောမယ်နဲ့အလွန်ဆုံးပြောတပြေတော့တယ်5မိနစ်ထက်တခါမှမပို့ဘူးဒါပေမဲ့ဂူရုတ်ထိဒုတိယမျိုးဆက်ထိတော့အဲ့ဒီနေဟာအောင်မြင်နေပါသေးတယ်ခင်ဗျာအဲ့တော့စကားလုံးအများကြီးဆိုတာတပြေတော့ခုနကဂါရဝတော့ဗီရိုစီမှာပဲရှိမှထင်တယ်ပမာပြည်မှာပဲရှိမှထင်တယ်အဲ့အရာမျိုးလေးဆိုလို့ရှိရင်လည်းတပြည့်တော့အပြောတွေထက်ခုနမုန်းစောပဲပြောတဲ့အပြောထဲမှာအမူအရာပါတယ်ဆိုတဲ့ထဲမှာအကျုံးဝင်မယ်လို့တပြည့်တော့ယူဆပါတယ်ဗျာအမိတပားနဲ့သာသမီနဲ့ဆရာသမားနဲ့တပည့်နဲ့အဲကြီးသူငယ်သူဆက်ဆံရေးမှာအများကြီးအကျိုးသက်ရောက်မှုတွေတွေ့ရပါတယ်ပေါ့တပြည့်တော့အခုစက်ရုံကအလုပ်သမား200ကျော်ရှိပါတယ်တပြည့်တော့စက်ရုံကိုပြန်သွားတဲ့အခါတိုင်းအဲ့ကလေး200လောက်တပြည့်တော့ခေါ်ပါတယ်သူတို့ဒီပြောဆုံးမစကားပြောကြကြည့်ပြောဒါပေမဲ့တပည့်တော်ကတနေ့နေမှာနှစ်ခေါက်လောက်ပဲသွားတယ်ဒါပေမဲ့ကလေးအားလုံးအဆင်ပြေနေတယ်အဲ့စနစ်ဟာတပည့်တော်တော့ကြီးနက်နေတဲ့စနစ်တစ်ခုလို့ခုချိန်ထိတော့ယုံကြည်နေသေးပါမို့ခင်ဗျာအဲ့ဒီတော့ဖဖို့ကပြောပြရမှာတပည့်တော်အဲ့ဒီအယူဆကဘုံဘုံဟိုခုနပြောတဲ့စကားအားပြောတဲ့ထဲမှာအမူအရာဒီကိစ္စခုနေနဲ့အကျုံးဝင်တယ်ဆိုတဲ့အထဲမှာဟိုတပည့်တော်ဟိုပန်ပိုးထောက်ပံ့ပြီးတော့ပြောလိုက်တဲ့စကားပါအရန်ကျင်တဲ့ဟိုဒီတော့ဟိုတွေ့နေတဲ့အကျုံလေးဟာ ਨੇ တိုက်ဆိုင်လို့အဲ့ဒါလေးထည့်ပြောတာပေါ့အဖုံဖုံပြောခွင့်ရလို့ဒီနေရာမှာစကားလေးပြောပါဆိုရင်တော့ကြည့်နော်စကားပြောတဲ့အခါမှာကိုကတန်းပြောလေရတယ်ကိုတပြည့်တွေပဲကိုသင်ငန်းသားတွေပဲဒါပေမဲ့ဖုံဖုံပြောခွင့်ရလို့ဒီနားလေးမှာစကားပြောမယ်ဆိုရင်တော့ဆိုတာဟာတစ်ဖက်လူကိုပြန်လေးစားတာပဲအဲ့ဒါစကားအတတ်ပညာဒီအသုံးနှုံးလေးရစကားပြောသွားတာကိုယ့်ကိုတန်းပြောသွားလဲရတာပဲအဲ့တော့ကြီးတဲ့သူကတော့ငယ်တဲ့သူကိုအဲ့လိုတန်ဖိုးထားသေးတယ်ဆိုရင်ငယ်တဲ့သူတွေကလည်းကြီးတဲ့သူကိုတန်ဖိုးထားပြီးစကားပြောကြရင်ကောင်းတာပေါ့အဲ့ဒါဟာစိတ်ပိုင်းဆိုင်ရာနဲ့ဆိုင်ကြည့်လေပြောခွင့်ရလို့ပြောမယ်ဆိုရင်တော့ခုနစတူဒီယိုပြောင်းလို့ဒီမှာပြောင်းနေဟိုဒီကစူးစမ်းပြီးမီးတွေဘာတွေပြင်းနေကြတယ်ကြိုးတွေပါဘလောက်ပဲမီးတွေဘာတွေအမျိုးစုံပြင်းအယောင်တွေမျိုးစုံနဲ့ဘလို့ပြင်းနေနေမီးလုံးတွေဘလောက်အများကြီးပြင်းပြင်းခလုတ်တစ်ချက်ပဲဒီခလုတ်ပိတ်ရင်အကုန်ပိတ်မှာပဲဒီခလုတ်ဖွင့်ရင်အကုန်ဖွင့်မှာပဲအဲ့တော့ဆုံးမတယ်ဆိုတာဟာခုနကသူတို့မိသားစုလို့က
Kalau tu cek lihat ni lah ye. Tapi mana kalau besok ni, dah mibun apa abe? Eh, itu lumiu cecah cara gua di kata ambil. Pemuno mida hasil di time. Pemuno baji baru di le di time. Ada ngaze caw seri, ada lize ngangaze di. Yang pi deh soin. Kau tu yang mana yang ni le, bayi fungi sura. Hey, adik kau ni lazan so, lara, tuara. Jire dua mara, ngere dua seisulu thulai de. Tu si yau dana, betul yang yai dosa, ngere tu yang yai. Lize dong ngaze hidu yai dano. Aji gu pian lan le thongzam siya. Ebi dia rama. Aji mae, aji tada yai. Ado di ni ama semua re ni ama ga. Mioyo senza tingtingere, jinji mu semua mu. ထိုင်တဲ့နာတမျိုးအကြောင်းအားလျော်စွာဆုံးဖြတ်ပြီးတော့ဆုံးမာတာကတမျိုးလို့နှစ်မျိုးရှိသွားတယ်ဟုတ်ဘူးစကားအတက်ပညာပြောမလို့အဲ့ဒီဘက်ကိုပြောနေတာမဟုတ်အဲ့ဒီဘက်ကိုပြောနေတာမဟုတ်နှစ်မျိုးရှိပါတယ်ဆုံးမာတယ်ဆိုတာယဉ်ကျေးမှုအစဉ်အလာအရဆုံးမာတာမျိုးကတမျိုးအကြောင်းကြီးငယ်ပေါ်မူတည်ပြီးတော့ဆုံးမာတာမျိုးကတမျိုးယဉ်ကျေးမှုကိုတန်ဖိုးထားပြီးဆုံးမာတာမျိုးကြတော့မူတည်ပဲ
But do motherly, a gee mine, a gee be my baby, and name mine, and name be my baby. Ain't jar a gene name, she do. The cuddle jar of gin gin moose, who is sending at the daddy. Look who is Raga, that the mother man I was home at the dada. Gin gin mutonas in the dada. Go be how damn wood harmony. Be how damn wood harmony. Dinner my pomono, my manning, and in a wundazia gongaga. Gin gin moo, but an abbey will be the look of queen you and nalle be the. Pemunu nainga me. Yang tu apa sih si jaraga si dainga mida su family type. Anau dainga community type. Edit nak kuah community type ni dia, kuah apa ya su bongsan dia mida su bongsan mo. Mida su bongsan kat tu ni tu lezam mo, si de. Kuah community apa ya si bongsan jaro, anu lezam mo mione, mida su lezam mo mione, masai no. အဲ့တော့ဟိုဘက်ပုံစံနဲ့ဒီဘက်ပုံစံနဲ့မှာခုခေတ်ကြီးဟာဟိုဘက်ပုံစံတွေကိုအဟုတ်ထင်လာကြတာဒီမြားလာပြီးတော့ကိုယ့်ရဲ့မိသားစုယဉ်ကျေးမှုပုံစံကပျောက်ပျောက်သွားတာအဲ့တော့ဘုံမုံတို့မိသားစုဘုံမုံတို့မိသားစုတို့အဖေမိညီကိုမောင်မမဘိုးဘွားဘီပင်ပေါ့ခုထိပေါ့သူတို့ဆိုမျိုးဆက်20လို့ပြောတာပေါ့လေဘုံမုံတို့မျိုးဆက်အများကြီးထိနောင်လည်းပဲစောင့်ရှောက်ရအောင်ဒီယဉ်ကျေးမှုနဲ့ထိန်းသ
အဲ့တော့အခြေတိုင်းပုံစံနဲ့အနောက်တိုင်းပုံစံလို့ပြောရမလို့ဖြစ်နေပြီကိုယ်ဆက်ဆက်တာကိုမိသားစုဘယ်လိုပုံစံလဲပြည့်စည်ခြင်းတာကတော့တကယ်မြန်မာစစ်စစ်ဆိုရင်ယဉ်ကျေးမှုနဲ့ဆုံးမတာလည်းရှိတယ်လို့ဖြစ်ပေါ်လာတဲ့အကြောင်းအရာပေါ်မူတည်ပြီးတော့အမှန်အမှန်ဆုံးဖြတ်တဲ့ justice ပြောတာပြောနေတယ်အိုးရီအောင်ပြောနေတယ်ရွှေအောင်ပြောနေတယ်စိတ်ဝင်စားအောင်ပြောနေတယ်ဒါပေမဲ့ကိုအမှုအကျင့်ကိုပြန်တံပိုးထားတတ်တဲ့စကလုံးမျိုးမပါရင်လည်းပဲတံပိုးနေပြန်ကိုမိသားစုမှာမရှိသေးတဲ့အမှုအကျင့်တွေကိုရှိလာပြီးတော့တံပိုးကြည့်တဲ့အမှုအကျင့်တွေကိုသိသွားရင်ဘာပြောပြောသားတို့သမီးတို့ဟာတစ်ချိန်ချိန်ကြာရင်မိသားစုကိုဖန်တီးကြမှာမိသားစုကိုတည်ဆောက်ကြမှာအဲ့ကြရင်တို့မိသားစုတွေဘယ်လိုသွ
Duamala, Myanmar sense is a she dining them hope. And now dining there? Mahogu, a she dining a lady in Jibu Uzabi, and now dining in a lay. Damangan is Homja Chemio, Somja Dwame, Dumia Mama Jarro, Namulo Shidame. Edit Namu, ah, but who do that yawn, Biora? Say when Zaun, Biora, the Rabio Rekma, a little lady, Ted Ted Biore, or Luigi Biore, Biona Biono, and Nibare Corabo. The Rabio Rekma, Babamale. Nibama, dear Neha Badazo, Bidami, Vidazo, and Nemugo Biora, who a ne a pat and Nemugo Bioramo, and Lutambo, she did, and Nidara, she did, Zagamu lady who Bio Biramuga Zagadabina, Damu Veli. Get hope, Bobby.
ว่าพ่อม้องบ่เนาะพ่อม้องเปล่าดูว่าลูกจี้เนี่ยซ้อมมาเลยสุดอดาไส้ปาราชิมั้ยโหจောက်ตาเนี่ยเปล่าปาราชิมั้ยบ่เนาะซ้อมมาเลยสุดแล้วเซนส์เดียวเวียงบลูမျိုးซ้อมมาမျိုးเปล่าตื่นเลยสุดอ่ะตีจังมาแล้วทีนี้โหโหหาตาเพชรเปล่าอ่ะตะมี้ตัวตะมี้โหทีนี้ถั่วขันนี่เปล่าเนเน่ละเป็ดจีบ่วนเลยเนี่ยโหพ้องอีบ่าบ่เนาะตั้วมั้ยสุดแล้วพ่อม้องสีบ่เนาะตื่นนั้นตั้วมั้ยสุด อ่าดีแล้วอย่างก็พ่อม้องตะบี้တော့ตันပြောละมอยนี่ละอ่าๆอ่าบ่โหลูกจี้เนี่ยนะนี่ซ้อมมาได้อันนี้เนี่ยเซนส์นี่วงอย่างบลูเปียวมั้ยเลยสว่าตีจังมาดีนี่มาเลยเมย์ตัวบ่ยัตตาเตียเอาเลยตัวอ่ะเฉยขันไปโหลจินเนี่ยนอกซ้อมมาเลยสว่าบองเนี่ยวงอย่างบลูเปียวเต็มมาเลยโหตะมี้โหพ่อม้องอ่ะไอ้นี่ไอ้นี่เลยเล็บเปี่ยวกว่าดอกหอดเนาะบวาเล้สิล่ะโหลเมย์ได้ดิอ๋อพ่อๆอัตตมละมาเปียอ่ะไอ้นี่တော့พ่อม
ဟုတ်တယ်မဟုတ်လားသမီးစိတ်ဖြစ်သွားသေးတယ်လေအဲဖုံဖုံပြောတာကိုအဲ့တော့ကလက်ခံလားလက်ခံပါဘုံဟုတ်အဲလက်ခံတယ်ဆိုတဲ့နေရာမှာဒီဆုံးမဒါဆုံးမတာပဲပေါ့ဒီပွဲထဲမှာလက်ပြတ်ကြီးနေတော့မကောင်းဘူးဟေအိမ်ကဆုံးမတာမျိုးတဲ့ဖုံဖုံဆုံးမတာလက်ပြတ်တာမကောင်းမိမဲ့ဘလို့ဖြင့်ရှင်းရမလဲဆိုတော့နောက်ထည့်ပေးရတယ်သမီးလက်ပြတ်ကြီးနဲ့ကြည့်မကောင်းဘူးဘလို့လှုပ်လာတာတုံ
ကဖုံမွန့်ပြောတယ်ပြောပြီးတော့ဖုံမွန့်ကလိုက်ကြည့်နေတယ်သမီးစိတ်လည်းဖြစ်နေတယ်ဖုံမွန့်လည်းလိုက်ကြည့်နေတယ်အနှွေးတွေလိုက်ရှားနေတယ်အဲ့ဒါကဟိုလူကြီးဆုံးမတဲ့ခါမှာပါတဲ့မေတ္တာပေါ့နောက်စကားပြောတဲ့ခါမှာသမီးတော်ပြောတဲ့လေတန်နဲ့ဖုံမွန့်လေတန်နဲ့မတူဘူးဟုတ်တယ်မလားနင်ဖုံကြီးစီသွားမယ်ဆိုပြီးတော့လက်ပြက်ကြီးနဲ့ပြောလို့အဲအဲ့လိုမျိုးဖုံမွန့်မပြောဘူးလေအဲလေတန်လည်းကွာသွားတယ်ဟုတ်အဲအဲ့လိုမျိုးကြတော့စကားပြောတဲ့ခါမှာဟိုပြန်ပြောရင်ဒါကိုပြောခြင်းနဲ့တွေ့ဝိုက်ပြီးဆုံးမတာတစ်မျိုးဒါကိုပြောခြင်းနဲ့ဒါကြီးကပြဿနာဖြစ်နေပြီဒါကြီးကမသိတော်ဘူးဖြစ်နေဒါကိုဘလို့ဖြေရှင်းမလဲဆိုတော့အဖြေကိုထုတ်ပြောပေးတာကတစ်မျိုးအဲ့တော့လူလက်ခံနိုင်တယ်ပေါ့ခုသမီးကိုယ်တိုင်မလက်တွေ့လေဘုံဘုံကတကယ်လို့သာနင့်လက်ပြက်ကြီးနဲ့ဟာဒီပွဲဘယ်ကောင်းမှသွားထွက်ဆိုရင်တသက်လုံးမုန်းသွားမယ်လေဟုတ်တယ်မဟုတ်လားနောက်အရှက်ခွဲရလဲရောက်မယ်လေအဲ့ဒါလေးတွေကစာဟိုတဖြည်းဖြည်းချင်းနားလည်လာပါလိမ့်မယ်အခုစောစောကဘုံဘုံသုံးလိုက်တဲ့အသုံးကတော့ဓာကြီးပြဿနာဖြစ်နေတယ်အဲ့ဒါကိုဖြေရှင်းတဲ့နည်းကိုဘုံဘုံပြပြီးတော့ပြောတာပြောတော့သမီးကိုယ်တိုင်အဲ့ဒီဘဝသမီးကိုယ်တိုင်အဲ့ဒီအနှွေးတယ်ဖုံဖုံကိုယ်တိုင်လည်းလိုက်ရှာနေတယ်အနှွေးတယ်မရှိဘူးလားဆိုတော့ဖုံဖုံပေါ်မှာစိတ်ဆိုးတာမျိုးမရှိဘူးအဲ့တော့မိဘတွေဟာအဲ့လိုမျိုးဆုံးမတဲ့အခါမှာအဆင်မပြေလို့ဆုံးမမယ်ဆိုရင်အဆင်ပြေတဲ့နီးလေးသူကဖြည့်ဖြည့်ပေးရအဆင်ပြေတဲ့နီးလေးကိုပြပေးရတယ်ဟိုသားတို့သမီးတို့နားလေတဲ့စကားနဲ့ပြောရင်တော့ဒီလိုလေးလုပ်ရင်မကောင်းဘူးလားဒီလိုလေးပြောရင်မကောင်းဘူးလားဒီလိုလေးမဖြစ်သင့်ဘူးလားလို့အဖြေကိုထုတ်ပြီးတော့ပြောပေးတာပေါ့အဲအဲ့လိုမျိုးလေးဆိုရင်အဲပို့ပြီးတော့နဝင်ဆုံးမဆိုတော့ sense တဲ့ပို့ရောက်တယ်အဲ့လိုရသွားတယ်ပေါ့နောက်ပြီးတော့တကယ်တမ်းကျတော့အခုဖုံဖုံပြန်ပြောမှတာပဝါကိုဆုံးမတယ်လို့သမီးကမြင်တာဟုတ်အမှန်ကဟိုဆုံးမတယ်ဆိုတာဆုံးမမှန်မသိအောင်ဆုံးမမှစိတ်ထဲမှာစွဲသွားတာနားရဲကလက်ခံတာဟုတ်ဆုံးမမှန်သိအောင်ဆုံးမရင်ဆရာကြီးလာလို့တဲ့ထင်တာဖုန်းကြီးတွေဘာတွေလဲခေါင်းနဲ့မရှိဘူးဟုတ်ပြီနော်တမီးနော်အေးဟုတ်ပြီဒါဖုန်းမမိန်သွားတဲ့ထင်မှာပါတယ်ပေါ့ဆုံးမမှန်းမသိအောင်ဆုံးမလို့ရှိရင်ခေါင်းထဲဝင်နေဆိုရတပည့်တော်ကဟိုဘာကအကူကိုမင်းကိုဟောပေါ့လေမိသားစုပုံစံလေးကိုဝေမျှတယ်လို့ပါပဲတပည့်တော်မိသားစုရဲ့ပုံစံလေးကိုလည်းလည်းဝေမျှကြပါတယ်ဗျာတပည့်တော်ရဲ့အမေကတပည့်တော်ငါးနှစ်သားဒီကျောင်းစတဲ့အချိန်မှာသူငယ်တန်းစတဲ့အချိန်မှာဆုံးမစကားတစ်ခုပြောပါတယ်။ဒါကြီးဒီနေ့ဆက်ကျောင်းတက်ရပြီ။တစ်ချိန်မှာစံဝဲဖြေရလိမ့်မယ်။စံမေးပွဲဆိုတာအောင်မှုဖြေတာဒါကြီးဆိုသူကပြောပါတယ်။အဲဒီတော့ကတော့ဆုံးမတယ်လို့နားမလည်ခဲ့ဘူး။သူတို့လည်းပဲအမေကိုယ်တိုင်ကကျောင်းဆရာမှပါ။အောင်မှုဖြေတာစံဝဲကိုကြမယ်ထင်သွားကုန်မဖြေနဲ့၎င်းပင်ပန်းတယ်။အဲဒီစံဝဲဖြေတဲ့အချိန်ကြီးထပ်ပင်ပန်းတယ်ပေါ့။တပည့်တော်ဘောကမှာဒီအတန်းငယ်ဒီမှာစံဝဲဟိုကြကြလက်သိအကြောင်းမမြင်ခဲ့ရဘူးခင်ဗျာနောက်လျှောက်ကဟိုတန်းစင်ပုံမှန်အောင်ခဲ့ပါတယ်ကြတဲ့အနေနဲ့မရှိရဘူးဟိုအဲ့ဒီအခြေအနေရတဲ့အခါ14နှစ်သားလောက်ရောက်တဲ့အချိန်မှာအဖေရှိရနဲ့မထင်မှတ်တဲ့ဆုံးမစကားတစ်ခုအခုအချိန်မှာပြန်ပြောရင်ပြောရင်တော့အခုပြန်သတိရလာရပါဘောဟိုစကားပြောပေးတာကိုဖြတ်ပြောတာတော့မဟုတ်ဘူးလူပြောတာလည်းမဟုတ်ဘူးနော်ဖြတ်ပြောတာပါပဲဒါတို့တပည့်တို့နားထောင်တဲ့အခါမှာကိုမာရောကိုမာရောအဲ့လိုဆင်မျိုးပေါ်သလားကိုမိသားစုပါပေါ်ရတယ်။ဘ
ဘာဖြစ်လို့လဲဆိုတော့စကားပြောတဲ့အတတ်ပညာမှာနားထောင်တတ်တာကအရေးကြီးတယ်လို့ပြောထားတာသူ့နောက်ကိုလိုက်မသွားနဲ့ကိုယ့်ကိုကိုယ်စိတ်ထဲမှာပေါ်ပေါ်လာတယ်ဒုမီသားစုရောဒုမီသားစုရောရှိရင်ဒုမီသားစုမှလည်းဒီလိုရှိတယ်မရှိဘူးဆိုရင်လည်းဒုမီသားစုလေးလည်းဒီလိုလေးဖြစ်ရင်ကောင်းမှာပဲဒုမီသားစုတရားဟဲ့အဖေကဒေကြီးអော်တာဟဲ့သုံးမတာနဲ့မတူဘူးဟဲ့ဖြစ်မဲ့အစားအဖေကလည်းအဲ့လိုနော်မသိမသားလေးများသုံးမရင်ဘယ်တော့ကောင်းနိုင်မလဲဆိုတာအဲ့လိုခံစားချက်လေးတွေပေါ်လာမှာဟိုဘက်သူတို့အိမ်ထိလိုက်မသွားနဲ့သူတို့အိမ်ကအဝေးကြီးအဖေဘက်ကတခါသုံးမစကားတပြီတော့ရတဲ့အကြတော့အဲ14နှစ်သားလောက်မှာတပြီတော့အိမ်မှာရှိတဲ့ကားလေးတစ်စုပြီးတော့တအားမောင်းကျင်တယ်ဟိုခန္ဓာကိုယ်ရွယ်စားရတယ်မောင်းလို့ရတယ်အရွယ်စားဖို့လို့အသက်ရတော့မရသေးဘူးအဲ့မှာအဖေကဘာပြောလဲဆိုတော့မသားကြီးလေကားမောင်းတာမခက်ဘူးကွာခဏလေးတင်ပေးလို့ရတယ်ကားများလမ်းပြည့်နေပြင်းအတော်ခက်တာအဖေကအင်ဂျင်နီယာပါဆိုတော့အဖေကနေပြီးတော့အဲ့လိုပြောပြီးတော့မှမင်းကားမောင်းပြင်တတ်ပြီးမှညာမောင်းတတ်ရင်လည်းပူတော့ကောင်းတာပဲကွာဆိုပြီးတော့ဟိုအချိန်ထဲမှာပဲဒီကားမောင်းနဲ့ဟာဟောဒီကားအင်ဂျင်တစ်ခုလှုပ်လှုပ်လေးဟာဟိုတခြားတင်ပေးနဲ့တပြီးတော့ကားမောင်းနိုင်တဲ့အချိန်မှာကားပါပြင်တတ်တဲ့ဟိုလမ်းမှာပြည့်တဲ့ဟာကိုပြင်နိုင်တဲ့အနေအထားမျိုးနဲ့ရခဲ့ပါတယ်ပြအဲ့ဒီဟာကဘဝမှာတစ်ခါထပ်ပြီးတော့အတုံးချလို့ရတဲ့အခါအဲ့နှစ်ခုပေါ့အမေဘက်ကစံမွဲဆိုတာကြဖို့မို့လူပြိုကြီးလားမဟုတ်ပါဘူးဗျာဩအဲ့ဒါဆိုရင်အရင်ပြင်ကြည့်ရမှာလားဗျာကားပြင်ပြီးမှအိမ်တော်ပြုဟုတ်ပါဘူးမိသားစုတစုကိုပြုပြင်နိုင်မှအိမ်တော်ပြုတာမျိုးအထိအဆုံးမရတယ်လေဘုံဘုံပြောခဲ့တဲ့ဇာတ်နဲ့ပြောရင်ကိုကိုတိုင်းအဖေဖြစ်ရတဲ့တတ္တိဖြစ်နိုင်တဲ့အစွမ်းရှိမှအိမ်တော်ပြုတာကိုယ်ကိုယ်တိုင်အမေဖြစ်နိုင်တဲ့တတိဖြစ်စွမ်းနိုင်တဲ့တတိရှိမှအိမ်တော်ပြုတာမျိုးအဲ့ဒါလိုမျိုးအသည့်ထိပေးလိုက်တာမျိုးပေါ့လေမှန်ပါတယ်ဗျာဒီလိုအဲ့ဒီဘက်ကိုပြောပြလို့ပါဗျာပေးရမယ်ငါလည်းပြောချင်တာပေါ့ဗျာမှန်ပါတယ်ဗျာဝမ်းမာဒီတွေ့လာတဲ့တခြားစာမေးပွဲတွေအမျိုးစုံကိုကြော်ဖြတ်လာတဲ့အခါမှာခုနအမေဆုံးမမှုရအဖေဆုံးမမှုအခုဖုံဖုံရဲ့နောက်ဆုံးဆုံးမစကားတွေကဒါအခုဘုံပြည့်မြတ်နေတယ်ဆိုတွေ့ရပါတယ်ဗျာဒါတစ်ချက်ပါနောက်တစ်ချက်ကတော့မိသားစုစူးစီးတဲ့ပုံစံပေါ့ဒါကုမင်းကလူနဲ့တပြုတ်နဲ့နည်းနည်းလေးပုံစံလိုတဲ့ဟာကအဖေကတပြုတ်တို့ညနေတိုင်းမှာငယ်တုန်းက6နာရီခွဲတိုင်းမှာညစာစားဖို့ချိန်တာပါတယ်ဆိုတော့မပြီးလို့မစားတော့ပြစ်တော့မပြောဘူးသမင်းစားဖို့မှပြန်လာမယ်ဆို6နာရီခွဲမှာပြန်လာဖို့ဆိုရအောင်အဲ့ဒါစီအများမိသားစုပြည့်စုံဆွေးနွေးခွင့်ရပါတယ်နောက်တစ်ခါတပြုတ်တို့ငယ်တုန်းကညဆိုလို့ချင်းမိသားစုစုပြီးတော့ဟိုဝတ်ပြုစုတောင်းတာလေးလုပ်ပါတယ်လုပ်လို့ရှိရင်ပြန်ပြီးတော့တယောက်တယောက်နဲ့ဟိုကျမကိုဟိုပေါ်ပေါ်ကောင်းကြီးခံစားမှုစာမျိုးလေးစုတောင်းမိတဲ့ကမှာဟိုဘာရလဲဆိုတော့တကယ်လုံးစိတ်ဆိုးခဲ့တဲ့ဟာတွေကအလိုလိုပြန်ပြေသွားတယ်ဆိုရပါတော့အခုဟိုပေါ်ဒီအခုဒီတငယ်ချင်းတွေညီကောင်မောင်နှမနဲ့တူလို့စကားပြောရတဲ့အချိန်မှာပြန်ပြီးတော့ဒါလေးကိုပြန်ဝေမျှခြင်းနဲ့စိတ်ပေါ်လို့ပါဗျာတကယ်မိသားစုတွေကစလာတဲ့ဒီမိသားစုတွေမှာလည်းခဏခဏစကားပြောခွင့်ရခဲ့တဲ့ဟာလေတပီတော်တို့အခုချိန်မှာစကားပူပြောဖို့အတွက်အတွေ့အကြုံငငယ်တွေရတယ်လို့ခံစားပါဘုံမလို့ဒီနေရာမှာဖြစ်နိုင်ရင်နေတိုင်းနေတိုင်းတစ်ချိန်တစ်ချိန်တော့မိသားစုတွေဆုံဖို့ဒါလေးတွေ့ရပါတယ်မိသားစုထမင်းစားဝိုင်းဆိုပြီးတော့ဘုံမလို့ဆောင်းပါလေရည်ဘူးပါတယ်တရားလဲခေါ်ဘူးပါတယ်အလွန်တန်ဖိုးကြီးပါတယ်ခုခေတ်ခုခါကြတော့မိသားစုထမင်းတူတူလက်ဆုံစားပြဖို့မလွယ်ဘူးလို့ပြောကြတယ်။မလွယ်ပေမဲ့ကြိုးစားရင်ဖြစ်ပါတယ်။အ ਨੇ ဆုံးတော့တပတ်တနင်္ဂနွေတစ်ရက်ဖုံဖုံတို့အဆုံးမရလို့မိသားစုလိုက်ချက်ကိုမချက်ပဲနဲ့အပြင်မှာထွက်ပြီးစားကြတဲ့သူတွေရှိပါတယ်။မိသားစုထမင်းစားဝိုင်းအနေနဲ့အကျိုးရှိတာပေါ့လေ။အဲဒါအတင်းမကဘူး။ဘာသာရေးဘက်ကပြောရင်ဖုံဖုံတို့အဆုံးမရလို့ကိုပဲ။ညတိုင်းညတိုင်းဖယားတူတူဝတ်တက်တဲ့မိသားစုတွေရှိပါတယ်။ဒါမှမဟုတ်တပတ်တစ်ခါတူတူဆုံပြီးတော့ဝတ်တက်တာလည်းရှိပါတယ်။ခုခေတ်ဆိုပိုတောင်လွယ်သေးတယ်။ဘုံမလို့နေပြီးတော့မှတောင်ဝန်ထမ်းဆောင်နေတဲ့သူသူ့မိသားစုကရန်ကုန်မှာဖယားဝတ်တက်ဖုန်းနဲ့လမ်းပြီးဝတ်တက်ကြ။အချိန်တစ်ခုတတ်မှန်ပြီးတော့ဟိုဒါဟာမိသားစုတွေရဲ့ယဉ်နီမှုမျက်နှာမှုတံပိုးထားမှုအများကြီးရတာပေါ့။ဘုံမဒါအဲ့ဒီဘက်ကိုစိတ်ရောက်မသွားနဲ့စကားပြောတာဟုတ်ပြောမှာစကားပြောတာဟိုတစ်ခုနောက်တစ်ခုပြိုင်တာမျိုးတော့မဟုတ်ဘူးဟိုဘက်ကဗုဒ္ဓဘာသာမဟုတ်တဲ့ပုဂ္ဂိုလ်တယောက်အနေနဲ့သူတို့ဘာသာမှာအဲသူတို့ထမင်းစားတဲ့အခါမှာသူတို့ဝတ်ပြုဆူတောင်းနေစမ်းပြီးတဲ့အခါမှာဝတ်ပြုဆူတောင်းတာပြောသလိုဖုံဖုံကအဲ့ဒါကိုဖုံဖုံတို့ဗုဒ္ဓဘာသာမှာလည်းဒီလိုရှိတယ်လို့မှမပြောရင်ဖုံဖုံစကားပြောတတ်တဲ့သူမဖြစ်နိုင်ဘူးလေ
အဲ့တော့ဒီဘက်မှလည်းရှိတယ်တကယ်လုံနေကြတဲ့လူတွေလည်းရှိတယ်လို့ဒါမျိုးလေးပြောပြရဒါမျိုးလေးပြောပြရအတိုက်ခံပြောတာလည်းမဟုတ်ဘူးအနိုင်လုပြီးပြောတာလည်းမဟုတ်စကားပြောတဲ့အခါမှာတစ်ဖက်ကလူကဘာပြောသွားတယ်လဲကိုကဘာပြောမလဲအဲ့ဒါလေးတွေကလည်းခေါင်းထဲမှာသူ့ဟာသူစီကစင်ကလေးတွေပေါ်လာနိုင်အောင်ဒီစ조사နောက်တစ်ခုဒီကိုဆိုးပြောနေတဲ့အခါမှာဘုံဘုံဖြတ်ဖြတ်ပြောတယ်နော်ဖြတ်ဖြတ်ပြီးတော့ပြောတယ်ကျန်တဲ့သားတွေသမီးတွေပြောတဲ့အခါမှာအဲ့လိုဖြတ်ပြောခဲ့တယ်မပြောဘာဖြစ်လူတယောက်စကားပြောတဲ့အခါမှာသားတို့သမီးတို့ပြောနေတော့ဘုံဘုံကဖြတ်ပြောလိုက်ရင်သားတို့သမီးတို့အချိန်ပြတ်သွားမယ်အစလည်းမရှိတော့ဘူးအဆုံးလည်းမရောက်တော့ဘူးခလျာလည်းပျောက်သွားတော့မယ်အဲ့လိုမျိုးကိုဝင်ပြောရင်ကိုအပြောမတက်ဘူးခေါ်တယ်ဒီကိုဆိုးအနေနဲ့ကြတော့ဘုံဘုံကြားဖြတ်လို့ရတယ်ဖြတ်ရင်လည်းသူမပြောက်ဘူးသူ့လည်းအနောက်ရှက်မဖြစ်ဘူးဒီစကားပြောတဲ့အတတ်ပညာလေးတွေဘုံဘုံကသင်ပေးခြင်းလို့ဖြတ်ကနေဖြတ်ကနေဝင်ဝင်ပြီးတော့စကားထောက်ထောက်ပေးတာ။နောက်စကားပြောတဲ့အခါမှာပြောတဲ့သူအားရှိအောင်ကြားကနေထောက်ထောက်ပေးရတယ်။အဲ့ဒီထောက်ပေးတာဟာလည်းပဲကိုထောက်ပေးတဲ့စကားဟာသူ့အတွက်အထောက်အကူဖြစ်ရတယ်။ကိုထောက်ပေးတဲ့စကားဟာသူပြောနေတဲ့ဟန်နေပန်နေမပြောက်ပြဲ့ရဘူးအနောက်ရှက်မဖြစ်ရဘူး။နောက်သူပြောနေတဲ့စကားအစအလယ်အဆုံးကိုလည်းပဲချိတ်မိအောင်ထောက်ပံ့ပေးနိုင်ရတယ်။အဲ့ဒါလိုမျိုးစကားကလုံးဝဖြတ်မပြောရဘူးလို့ပြောတာမဟုတ်ဘူး။ဖြတ်ပြောသင့်တဲ့သူနဲ့ကြတော့ဖြတ်ပြောပြီးဖြတ်မပြောသင့်တဲ့သူနဲ့ကြတော့အေးအေးဆေးဆေးနားထောင်ပြီးအဲ့ဒီညာမျိုးကိုလည်းစကားအတတ်ပညာလို့ခေါ်တယ်ပရိသတ်များခင်ဗျာဓမ္မဒုတာဆရာတော်ဒေါက်တာအရှင်စေကိန်းနာရဲ့စကားအရာမှာလိမ္မာကျွမ်းကျင်မှုကျွန်တော်တို့ကိုဆုံးမညွှန်ကြားပြသပေးခဲ့တဲ့စကားအတတ်ပညာဟာတော်တော်လေးခရီးပေါက်ခဲ့ပြီလို့ကျွန်တော်မျှော်လင့်ပါတယ်ဆရာတော်ရဲ့အဆွေးနှိမ်ကြားမှုတွေမှာစကားပြောဆိုဆက်ဆံမှုတွေမှာကျွန်တော်တို့သိသင့်တဲ့အချက်အလက်တွေဟာနေ့စဉ်နေ့စဉ်ပုံမူပြီးတော့များပြားလာတာကိုလည်းကျွန်တော်တို့လေ့လာမှတ်သားကြရမှာပါ။အဲ့လိုမျိုးများပြားလာတဲ့ကျွန်တော်တို့သိရှိလိုက်နာသင့်တဲ့အချက်အလက်တွေအားလုံးကိုကျွန်တော်တို့ရဲ့လက်တွေ့ဘဝလက်တွေ့ပြောဆိုဆက်ဆံမှုတွေမှာတကယ်တမ်းအသုံးချနိုင်မယ်ဆိုရင်တော့များစွာအကျိုးသက်ရောက်မှုဖြစ်ထွန်းစေမယ်လို့ကျွန်တော်ယုံကြည်ပါတယ်။အဲ့တော့ကျွန်တော်တို့အားလုံးဟာလက်ရှိဖြစ်ပျက်နေတဲ့အဖြစ်အပျက်တွေပေါ်မှာအခြေခံပြီးတော့ကျွန်တော်တို့ရဲ့ပြောဆိုမှုကျွန်တော်တို့ရဲ့ပြုမှုမှုကျွန်တော်တို့ရဲ့ဆက်ဆံမှုတွေကိုပုံစံအနည်းငယ်ပြောင်းပေးနိုင်မယ်ဆိုရင်တော့ကျွန်တော်တို့ရဲ့စကားအရာမှာလိမ္မာကျွမ်းကျင်မှုအရွယ်တင်ဆက်ပေးတဲ့ဒီစီစဉ်ဟာတင်ဆက်ရကြိုးနဲ့မယ်လို့ကျွန်တော်မျှော်လင့်မိပါတယ်။ဒါကြောင့်လည်းပရိသတ်များကဒီစီစဉ်ကိုကြည့်ရှုပြီးတော့ကျွန်တော်တို့ရဲ့လက်တွေ့ဘဝအသုံးချမှုတွေမှာကောင်းမွန်သောအကျိုးသက်ရောက်မှုတွေများစွာဖြစ်ထွန်းစေပါစေလို့ကျွန်တော်ကဆန္ဒပြုနေတဲ့ဒီနေ့စီစဉ်ကနေနှုတ်ဆက်ပါရစေခင်ဗျာ။